Ready 1 2 3 go Hi အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မေလ19ရက်ညပိုင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်เนาะအခုဒီညပိုင်းမှာတော့ကျွန်တော်တို့တင်ဆက်မဲ့သတင်းတွေထဲမှာတော့ဒေါန်ဆန်းစုကြည်ကိုဖမ်းဆီးထားတဲ့နေရာတွေကိုပြောပြသွားတဲ့သတင်းလေးရယ်ဦးမင်းအောင်လိုင်ရဲ့မျက်နှာကိုတဲ့ TV တွေဖန်သားပြင်နေမျက်နှာပေါ့မျက်နှာပြင်နေပေါ့ဗောနော်ဒီမတွေ့ကျွန်တော်ဆိုပြီးမှပြောထားတဲ့ဘောမမောင်ရဲ့ဗီဒီယိုရယ်တဝယ်ရင်နဲ့စိတ်ကန်းစီမံကိန်းကိုဗောနော်ဆန္ဒပြတယ်ဆိုရင်ဗောနော်နောက်10နှစ်မှာဘယ်လောက်ထိဟိုဒုက္ခတွေကြုံရမလဲဆိုတော့ကျွန်တော်မိမကပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်ကြည့်အောင်ဖြစ်ပါတယ်ပေါ့နော်အဲ့တော့ပြီးအလွန်ခဲ့တဲ့ဒီနှစ်တုန်းကပေါ့နော်ဒီဆယ်တွေကြောင်မျိုးတွေထုတ်လုပ်တဲ့ဟာတွေကိုအပီသူလူကဆန္ဒပြခဲ့လို့ပေါ့နော်အခုချိန်မှာမြန်မာပြည်ကပူနေရတာပေါ့နော်လစ်စစ်ပြီးပြက်တောက်နေရတာပါဆိုရင်ပါဟိုပြောင်းလဲပြောင်းစားပြောထားတဲ့ကျွန်မမိမရဲ့ဗီဒီယိုရယ်ကျွန်တော်တို့နောက်ထပ်ပေါ့နော်ဒီကိုစီကရခိုင်ပြည်အကြောင်းပြောထားတဲ့ဗီဒီယိုလေးပေါ့နော်စသဖြင့်ပေါ့နော်ဗီဒီယိုပေါင်းများစွာကြည့်ရမှာဖြစ်ပါတော့နောက်ဆုံးမှာတော့ကျွန်တော်တို့ချစ်ရတဲ့ရေဘလူးနဲ့ဘွယ်စေဝါရဲ့တချင်းဆိုတဲ့ဗီဒီယိုဖိုင်လေးနဲ့ကျွန်တော်ဆုံးသက်ပေးထားပါမယ်နော်ဟုတ်ကဲ့ကျွန်တော်တို့အရေးဆုံးသတင်းလေးတစ်ချက်တော့ကြည့်လာအောင်နော်မင်္ဂလာပါရှင်။နိုင်ငံတော်ရဲ့တိုင်းနိုင်ငံပုတ်ကိုဒေါအောင်ဆန်းစုကြည်ကိုအမှတ်6စစ်စင်ရေးကိုကဲမှုဌာနချုပ်အတွင်းမှာရှိတဲ့ရာရှိနေအစာအုပ်ကိုရွှေ့ပြောင်းထားကြောင်းဒေါနာ TV အနေနဲ့တင်ပြခဲ့ပြီးဖြစ်ပါတယ်။ကဲနော်စစ်စင်ရေးကိုကဲမှုဌာနချုပ်ဒါဒေါအောင်ဆန်းစုကြည်ကိုအခုလောလောဆယ်ထိမ့်သိမ်းထားတဲ့နေရာပေါ့နော်။အမှတ်6စစ်စင်ရေးကိုကဲမှုဌာနချုပ်တဲ့ဆိုတဲ့စကခါခြေလီခြေမြန်တက်မှဌာနချုပ်တွေလိုပါပဲ။ကိုကဲမှုအောက်တရင်ဆယ်ရင်ကိုကိုကဲရပါတယ်။နေပြည်တော်ကိုစေယုံမွှေ့ခင်ကတော့စကခ6ဟာကရားနဲ့ကရင်ခွေးနဲ့ခွင်ကိုမပြတ်တမ်းစစ်စင်ရေးထိုးခဲ့ရတာပါနေပြည်တော်ကိုစေယုံရွှေ့ပြီးချိန်မှာတော့နေပြည်တော်ရဲ့အပြင်းစီးလုံခြုံရေးကိုအဓိကဆောင်ရွက်ခဲ့ကြရပါတယ်ပြည်မလာတဲပြည်တော်ကအမှတ်6စစ်စင်ရေးကိုကဲမှုဌာနချုပ်ရဲ့စစ်စင်ရေးကိုကဲရေးမှုဟာစစ်ဦးစီးဗိုလ်မှူးချုပ်တာဝန်ယူရပါတယ်တနိုင်ငံလုံးကစစ်စင်ရေးကိစ္စတွေကိုတာဝန်ယူကိုကဲပြီးတက်ချုပ်ထံတင်ပြရတဲ့သူလည်းဖြစ်ပါတယ်စကခ6မှုတိုင်းလိုလိုတိုင်းမှုကစားထားမှုဖြစ်ကြပါတယ်အခုဆိုရင်စကကခ6ဌာနချုပ်လေးကအရာရှိငယ်နေအိမ်တစ်လုံးမှာဒေါအောင်ဆန်းစုကြည်ကိုအရာရှိဦးစီးတဲ့လုံခြုံရေးအဖွဲ့နဲ့အကြေညာထားတယ်ပြရပါတယ်။စီဦးစီးဗိုလ်မှူးချုပ်ရဲ့တိုက်ရိုက်ထိန်းချုပ်မှုရှိတဲ့တပ်မှထားရှိတာဟာအပူချိန်တဲ့လုံခြုံရေးကျိုးပေါက်မှာဆိုတာကြောင့်လည်းဖြစ်နိုင်ပါတယ်။တချို့ကလည်းစီဦးစီးဗိုလ်မှူးချုပ်အနေနဲ့မျက်နှာရအောင်လုပ်တာလို့လည်းဆိုကြပါတယ်။စီဦးစီးဗိုလ်မှူးချုပ်ဟာတက်ချုပ်စီကမျက်နှာရဖို့တဲ့အမေစုကိုစောင့်ရှောက်ပေးခဲ့ပါတယ်ဆိုတဲ့အချက်နဲ့တော်လန်ရေးကာလအလုံးမှာတက်ညာပေးဖို့အခွင့်အရေးအတွက်ညံကောင်းနေတာလို့လည်းသုံးသပ်ပြောဆိုနေကြပါတယ်။စကခ6မှာတမတဦးဝင်းမြင့်တရားရင်ဆိုင်စဉ်ထိမ့်သိမ်းထားခဲ့တဲ့နေရာလဲဖြစ်ပြီးလက်ရှိမှာဦးဝင်းမြင့်ကိုဘယ်နေရာမှာထားထားတယ်ဆိုတာတော့မသိရသေးပါဘူး။နေ့အပူချိန်44ဒီဂရီကျော်ရှိတာကြောင့်အပူချိန်နေတဲ့နေရာကိုရွှေ့ပြောင်းတာလို့ခေါင်းစဉ်ပြထားပေမဲ့နိုင်ငံတကာအနေနဲ့အမေစုနဲ့တွေ့ဆုံခွင့်တွေတောင်းခံနေတာကြောင့်ပြင်ဆင်လို့ရအောင်နေရာပြောင်းတာလို့လည်းပြောဆိုနေကြပါတယ်ရှင်။ကိုကိုစီရဲ့ဗီဒီယိုလေးတစ်ချက်လောက်သားကြည့်လာနော်ကိုစီပါပြောတာဟုတ်ပါတယ်အဲ့နယ်မြေတွေမင်းတို့ပြတ်တွေရတာလည်းမဟုတ်ဘူးတဲ့ဒါကတော့ဒီနေ့ရခိုင်ပြည်နယ်မှာနော်ရခိုင်ပြည်နယ်မှာနော်တမြို့နယ်လုံးအေးအေးအသိမ့်ပိုက်ပြီးတော့စစ်ခွေးစခန်းကြီးရောစခန်းလေးတွေရောအကုန်လုံးကိုသိမ့်ပိုက်အပီးသိမ့်ပိုက်လိုက်ပြီးဆိုတော့အတင်းအောင်မှာလာရေးထားတဲ့ပို့လေးတွေဖြစ်ပါတယ်ဘာလဲမင်းတို့ထင်တာကဟိုနေတုနယ်မြေကိုနယ်မြေရအောင်လို့ PDF တွေလိုက်လုံနေတယ်ထင်တာလားမဟုတ်ဘူးနော်လက်ရှိငါတို့ပြည်သူလိုချင်တာလေကရင်လက်နက်ကင်နေဆိုရင်ကရင်ပြည်နယ်ကိုနိုင်အောင်တိုက်ထားမွန်လက်နက်ကင်နေဆိုရင်မွန်ပြည်နယ်ကိုနိုင်အောင်တိုက်ထားเนาะဟုတ်တယ်ရခိုင်လက်နက်ကင်အေးဆိုရခိုင်ပြည်နယ်ကိုနိုင်အောင်တိုက်ထားရင်ရပြီเนาะလက်ရှိပထွေးကျင်းနှံ့ကိုဥပြစရာလည်းမလိုဘူးကိုလန်ချောင်းကိုရှောက်နေတော်လှန်ရေးစတဲ့ရအေးတွေက PDF တွေကိုတင်တန်းနေပြီးလက်နက်တွေကူညီထောက်ပံ့ပေးနေမင်းတို့အောက်တန်းသားတွေတရောင်းသားတွေပုတ်ခွေးတွေမတိပေမဲ့ငါတို့တော်လိုင်းဓမ္မတွေအကုန်လုံးတိတယ်။ဒါကြောင့်မို့လို့တယောက်နဲ့တယောက်ဂျေဇူးခံဂျေဇူးတရားတွေရှိတယ်။ငါတို့လိုချင်တာအဲ့ဒါပဲ။နော်။ကိုဒေတာကိုပိုင်အောင်လှုပ်ကြမယ်ဆိုရင်မင်းတို့စစ်ခွေးတွေအတွက်နေစရာမြေမရှိဘူးကွာပြီးပြီလေ။ဟုတ်တယ်မလား။အညာမှာရှိတဲ့လူတွေကအညာဒေတာကိုပိုင်အောင်လှုပ်နေတယ်။ရခိုင်မှာရှိတဲ့လူတွေကရခိုင်ဒေတာကိုပိုင်အောင်တိုက်နေတယ်။ဟုတ်တယ်မလား။မွန်ပြည်နယ်မှာရှိတဲ့လူတွေကမွန်ပြည်နယ်ကိုပိုင်အောင်တိုက်နေမယ်။ကရင်ပြည်နယ်မှာရှိတဲ့လူကကရင်ပြည်နယ်ကိုပိုင်အောင်တိုက်ကြမယ်ရပြီ။ဘာမှမလိုဘူးတိလာငါတို့ပြည်သူလိုချင်တာအဲ့ဒါပဲမင်းတို့စစ်ခွေးအမျိုးပြောက်ပြီးရပြီပြီးလို့ရှိရင်အားလုံးတနိုင်ခံလုံးပေါင်ဝင်တဲ့ဖက်ဒရယ်တပ်မတော်တီထောင်လိုက်လို့ရှိရင်ငါတို့ပြည်သူတွေကိုကာကွယ်မဲ့တပ်မတော်ပေါ်လာလိမ့်မယ်တိလာ62မင်းတို့အမေလေးနေဝင်အာနာသိသေးရအခုမင်းတို့အဖေမင်းအောင်လိုက်အထိပြည်သူတပ်မတော်ဆိုတာမရှိခဲ့ဘူးเนาะနေရာဒေသဘောင်းဆောင်မှာရုပ်မှမှုဘိုးမျိုးဘောင်းဆောင်နဲ့မင်းတို့တွေရုပ်မှနေတာအဲ့ဒီစနစ်အခုခစ်တုံးတော့အဲ့ဒီအတွက်မင်းတို့တွေခွင်းနေရမယ့်ကဖြစ်နေရင်တော့လေပြောမတတ်ဘူးငါတို့တွေကတော့အခုလိုမျိုးเนาะစခန်းတွေတိမ်းငံထိတဲ့ဆိုရင်ပြည်သူတွေကပျော်တာလေမယုံရင်သတင်းတွေမှာကြည့်လိုက်
နော်အဲ့တော့အချက်နဲ့ပြောရမယ်နော်မင်းတို့ဘက်ကဘလို့ဆိုတာအာမင်းတို့ဘက်ကသတင်းတွေလိန်ညာလွှင့်တာလို့ပေါ့လိန်ညာလွှင့်တယ်ဆိုလို့ရှိရင်လေပေါ်ထုတ်လိုက်လေငါပြောတာကအခုဘူရီတောင်ကိုဟုတ်တယ်မလားဘူရီတောင်ကိုအေရရှိတဲ့ဘူရီတောင်မှာရှိတဲ့စစ်သက်စခန်းအားလုံးကိုအေရသိမ်းပိုက်လိုက်ပြီဆိုတဲ့သတင်းကိုသတင်းဌာနတွေရကောအေရောထုတ်ပြန်တယ်မင်းတို့ပြောသလိုလိန်နာဆိုရင်ပြောပြလိုက်လေဓမ္မကြည့်လိုက်မင်းတို့ဘူရီတောင်ဘယ်မြို့နယ်မှာဘယ်စခန်းတွေမကြောက်ဘူးရှိတယ်မင်းတို့ဘက်ကလည်းပြန်ပြီးတော့ပြည်သူပြအောင်ပြည်သူတည်အောင်ပြလေအဲ့ဒါဆိုရင်ငါတို့လိန်နာဆိုရင်ပြည်သူအားဒီကောင်လေးလိန်နေဆိုရင်ငါတို့ပြည်သူမထောက်ခံမနေမှာရှင်းရှင်းလေးဟာကြီးဟုတ်တယ်မလားအဲ့တော့အခြေကဒီနေ့ခေတ်မှာလိန်လို့ရတာမြောက်ဒီနေမြမအတန်မရှိတယ်ဒီလားကြောင်လေးကြောင်စားကိုမေကိုလို့ဆိုတာမင်းတို့စစ်တပ်ထောက်ခံတဲ့အောက်နန်းသားရက်ပွင့်မှာပဲရှိတာပြည်သူဘက်မှာမရှိဘူးနော်ကြုံလို့ပြောပြတာမပူနဲ့အေးအေးလာရခိုင်ပြည်နယ်တစ်ခုလုံးကိုမကြခင်ရလိမ့်မယ်အဲ့တော့အဲ့အတွက်ငါတို့ဝမ်းတာတယ်အေးအေးရခိုင်ပြည်နယ်ကိုဆုံးမဝရင်မင်းတို့စစ်ခွေးတွေအတွက်အေးအေးကထပ်ပြီးတော့အခြားဒေသတွေကိုဒီထက်ပိုကူညီလိမ့်မယ်နော်အခုလည်းကချင်မှာ AA ရှိတယ်ကရင်ပြည်နယ်မှာ AA တွေရှိတယ်အခြား PDF data တွေမှာ AA တွေရှိတယ်နော်အင်အားဖြည့်ပြီးတော့ကူညီတိုက်ပေးနေတာဒါငါတို့ရဲ့မိတ်ဆွေကောင်းတွေပဲဟုတ်တယ်မလားငါတို့လူချင်းနဲ့အဲ့ဒါပဲမမီတော့ဘူးမင်းတို့ကြိုက်တယ်လို့တွေးခွဲမရတော့ဘူးဒီနေ့ခေတ်ပြည်သူတွေကလေနားအောင်မျက်စိရောပွင့်သွားပြီတိလားငါတို့မပွင့်မဲချိတာလေမင်းတို့စစ်ခွေးတက်ထဲမှာအယိုးကြိုက်ပြီးတော့ဟောင်နေတဲ့ကောင်တွေတေချာပဲနော်ဟုတ်လားတိလားပြည်သူတွေကအကုန်တိတယ်နော်ဒီနေ့ခေတ်ကဘာဖြစ်နေတယ်ပမာလိုက်တယ်အကုန်ကြည့်လို့ရတယ်ဒါလိုက်တိုက်ပွဲဖြစ်နေအောင်ဟောဒါလိုက်လွှင့်ပြီးတော့တိုက်နေတဲ့ခက်ဟာကြီးကိုဟုတ်တယ်မလားဒီခက်ကြီးမှာကိုယ့်ကိုစောက်ပင်းဖြစ်ပြီးဂုံယူတာစစ်ခွေးနဲ့ဖုတ်ခွေးပဲရှိတော့တယ်တိလားကဲနော်ကိုစီပြောလိုက်တာတော့ဒဲပဲနော်ဟုတ်ပြီကျွန်တော်ဒီရခိုင်ပြည်နယ်မှာဘူးရီတောင်မြို့တွေကျတယ်ဆိုတဲ့ဟာတွေပေါ့နော်ဘယ်နှမြို့တွေကျသွားလဲဆိုတာကိုဒီပြောထားတဲ့ကြုံမြင့်ဗီဒီယိုလေးတစ်ချက်ကြည့်လောက်နော်အားလုံးတိကျနေတာဆုံးရှုံးမှာမကြိုက်ဘူးအဲ့တော့တိုက်ပွဲတွေလုံးမကြိုက်ဘူးစစ်မီးတောင်တယ်လည်းမကြိုက်ဘူးအဲ့တော့ကျွန်တော်ကစစ်မီးမတောက်ရှင်တဲ့ဘက်ကပဲကျွန်တော်ရေးပါပြောမှာမေးပါအဲ့ဒါကြောင့်တို့ကျွန်တော်တို့လက်ခံမှာပေါ့အပေါ်တွေနော်အပေါ်တွေစကားပြောတာအပေါ်တွေအဲ့တော့မဖြေဘူးမဖြေတော့ထားရပေါ့နော်အဲ့တော့ဘူးသီးတောင်ကိစ္စနဲ့ပတ်သက်လို့ခိုင်ဒုက္ခ BBC ကိုဖြေထားတယ်ဘူးသီးတောင်မှာအခြေဆိုင်တဲ့စစ်တပ်ရဲ့စခန်းတွေရှိတယ်အဲ့ဒီစခန်းတွေအကုန်လုံးကိုတို့သိပိုင်နိုင်ခဲ့ပြီဆိုပြီးတော့တို့ရေးတယ်အဲစခန်းတွေကို AA ထုတ်ပြန်ခြင်းနဲ့ပါပါတယ်အတူတူပါပဲအဲ့တော့ပြောရင်တော့ဘူးသီးတောင်ကို AA ကတို့သိပိုင်နိုင်ခဲ့ပြီလို့ပြောလို့ရတယ်ညာနှုံးပြည့်ဒီပါလို့ပြောလို့ရတယ်နော်အဲ့လိုဖြစ်သွားဆိုတော့ဘူးတီတော်ကတော့ပါသွားပြီပေါ့ဗျာ။နော်ဘာမှမဖြစ်ပါဘူး။ဘူးတီတော်မျိုးလေးတွေမျိုးပါသွားရုံမရှိပါနဲ့လို့။ဒါကရှင်းရှင်းလေးပဲ။နိုင်ငံတော်တက်မတော်အတွက်နတ်ဆကအတွက်ကမျိုးပေါင်း400နီးပါးရှိတယ်။မျိုးနယ်တွေနဲ့မျိုးနယ်နဲ့မျိုးအလုံးပေါင်း400နီးပါးလောက်ရှိတယ်။400မရှော့သေးဘူး။အေးယူသွားတာဘယ်နှမျိုးလဲ10မျိုးလေ။ဘာမှဖြစ်ဘူး။ပေးလိုက်10မျိုး။ရတယ်။အရှမ်းမြောက်ဘာလို့လဲ18မျိုးနေလား။ပေးလိုက်။ဟာပေးလိုက်။ဟာ။ဟိုကရင်ပြည်နယ်ကယားပြည်နယ်လား။ဘယ်နှမျိုး5မျိုး6မျိုးလား။ပေးလိုက်ဘာပေးလိုက်ဘာမှဖြစ်ဘူး။အမဲအမွေခွဲနေသလိုပဲ။ပေးလိုက်ဘာမှဖြစ်ဘူး။အမွေခွဲပေးနေသလိုပဲ။ပေးလိုက်ဆိုတော့အကောင်လုံးကတိုင်းပြည်မှာရှိတဲ့မြို့ပေါင်း50ကျော်60လောက်ကတော့50လောက်ထင်ပါလေခမ်းမန်းကြီးမြို့ပေါင်း50လောက်ရှိမှထင်တယ်အဲ့လောက်ကတော့နတ်ဆာကရဲ့အုပ်ချုပ်ပုံအောင်မှလုံးဝမရှိတော့ဘာမှဖြစ်ပါဘူးနည်းနည်းလေးပဲဘာမှမဖြစ်ပါသွားငါမြို့50လေးတွေဘာမှမဖြစ်ဘူးမြို့300ပါသွားလဲဘာမှမဖြစ်ဘူးကဲနော်300နဲ့30ပါသွားလဲဘာမှမဖြစ်ဘူးမြို့900လောက်ရှိလို့မြို့900ပါသွားလဲဘာမှမဖြစ်ဘူး400လောက်မရှိဘူး400လောက်ရှိအကုန်ပါသွားလဲဘာမှမဖြစ်ဘူးကျွန်တော်ဘာမှမဖြစ်ဘူးဖြစ်မှာတို့ကျွန်တော်မဖြစ်ဘူးကျွန်တော်ရှင်းရှင်းလေးဘာမှမဖြစ်ဘူးအဲ့တော့ခင်ဗျားတို့ပြည်သူလူနေလေကဲဒါကတော့ကျော်မင်းမင်းကဒီမြို့တွေဘလောက်ပါပါသူဂိမ်းမဆိုင်ဆိုတဲ့ပုံစံပေါ့နော်နောက်ထပ်လေဒီတဝဲဖက်မှာပေါ့နော်ဒီဘာဖြစ်လို့ရာဇီဥတုပူတာလဲဆိုတဲ့အကြောင်းပေါ့နော်သူပြောထားတဲ့ဗီဒီယိုဒီချက်လောက်ကြည့်ကြည့်အောင်နော်စီမိုင်းကိုခင်ဗျားတို့ဒီနေ့ကန့်ကွက်ခဲ့ရင်နောက်ထပ်10နှစ်ကြာရင်ခင်ဗျားတို့ရင်ဆိုင်မဲ့ပြဿနာနောက်ထပ်အကြီးပေါ်လာလိမ့်ဒီကနေ့ခင်ဗျားတို့ကန့်ကွက်ရင်နောက်10နှစ်ကြာမှရင်ဆိုင်မဲ့ပြဿနာဒါတည်းကြီးတယ်ပဲလုံခဲ့တဲ့10နှစ်တုန်းကခင်ဗျားတို့ no go no down ခဲ့တာဒီကနေ့လျက်စစ်အခု no electrics ဖြစ်သွားပြီကဲနော်ဒီကြောင်မွေးတွေမထုတ်ရဘူးဆယ်တွေမလို့ရဘူးဆိုဆန္ဒပြတဲ့ဟာကြောင့်အခုရာသီဥတုပူနေတာပေါ့နော်နော်အဲ့တော့ရှင်းရှင်းလေးပဲဒဝဲစကန်စီမံကိန်းလို့ project မျိုးကိုရုရှားလက်ထက်ကိုထည့်ပြီးတော့ရုရှားနဲ့တူပူတဲ့လုပ်မယ်အလုပ်ကိုအခုဒဝဲစကန်စီမံကိန်းပေါ့နော်အဲ့ဒါကိုတို့ဒီရုရှားကိုပေးလိုက်တဲ့အချိန်တွေမှာရှိတယ်ပေါ့နော်အဲ့ဒီပုံမှာလည်းရုရှားရသွားတဲ့အတွက်တရုတ်ကလည်းတိတ်မကြည့်တဲ့အချိန်တွေမှာရှိနေပေါ့နော်အဲ့တော့အခုရာသီဥတုပူတာအဲ့ဒီဆယ်တွေမဆောက်ဖို့ဆန္ဒပြခဲ့တဲ့အတွက်ရာသီဥတုပူတာနဲ့ diet တက်ဆန်နေတယ်ဆိုတဲ့ပုံစံပြောထားပါပေါ့နော်အခုလည်းဒီဆယ်စီမံကိန်းကိုသူပါပြောတာတစ်ချက်လောက်ကြည့်ကြအောင်နော်ဒီကနေ့ခင်ဗျားတို့ပြည်သူလူထုကကန့်ကွက်ခဲ့တယ်နိုင်ငံတကာအော်ရင်တော့တရုတ်ကမကြိုက်ကြိုက်စိတ်ဝင်စားဘူးပြောချင်တာတိုက်လို့အော်အဲ့မဲ့ခင်ဗျားတို့ပြည်သူလူထုကကန့်ကွက်ခဲ့ဒီကနေ့ကောက်ခဲ့နောက်ဆယ်နှစ်ကြာမှာခင်ဗျားတို့ရင်ဆိုင်ပြသတာအကြီးတစ်ခုရှိတယ်။အဲ့ဒါကိုကျွန်တော်သုံးသပ်ပြပါမယ်။အဲ့တော့ဒဝဲစကန်စီမံကိန်းကတော့တဖြည်းဖြည်းနဲ့တော့ဒီအီတလီယန်ထိုင်းဆိုတဲ့စင်ကာပူနောက်ခံထိုင်းကုမ္ပဏီကတော့တဖြည်းဖြည်းနဲ့နောက်ပြန်ဆုတ်ပေးလိုက်ရပြီးတော့ရုရှားကုမ္ပဏီတွေဝင်လာမဲ့သဘောကိုတော့အခုခင်းချင်းမှာမြင်နေရပါတယ်။အခုဆိုရင်တချို့မီဒီယာတွေမှာသတင်းတွေမှာရှိနေပါပြီ။ကျွန်တော်တို့ဝက်ဘ်ဆိုက်မှာလည်းသတင်းတွေတက်နေပါပြီတချို့။ဒါပေမဲ့အဲ့ဒါတွေအကုန်လုံးက
နိုင်ငံတကာရေးတဲ့ဟာပဲရှိပြီးတော့ကျွန်တော်ဒီဘက်မှာစုံစမ်းထားတဲ့ဟာတွေကတော့မကြာခင်မှာဆောင်းပါးနဲ့ဂျာနယ်မှာရေးသားပါမယ်အဲ့တော့ဂျာနယ်လေးတော့ဂျာနယ်မှာရေးသား30ချက်လေးရေးသားပါမယ်ဒီမှာမျိုးပြောရင်အဲ့ကောင်အရှည်ကြီးပဲတနားရီလောက်ထိုင်ပြောပါမယ်အဲ့ဒါကြောင့်ဂျာနယ်ဂျာနယ် promotion လုပ်တော့နော်အဲ့မဖတ်တော့မကြည့်တော့အဲ့တော့ခုနကပြောတယ်ပေါ့နော်ဒီထဝယ်ရေးနဲ့စီမံကိန်းကိုပေါ့နော်ဆန္ဒပြတယ်ဆိုရင်လည်းနောက်10နှစ်ကြာရင်ဘာဖြစ်မလဲဆိုတော့သိပဲပေါ့နော်အဲ့တော့သူပြောချင်တာတော့ဟိုတုန်းကလည်းဆန္ဒပြခဲ့လို့ပေါ့နော်အခုရာသီဥတုကပို့နေတာပေါ့နော်လေးစားလောက်ပါနော်ဟုတ်ပြီကျွန်တော်တို့ဒီဘောမမမောင်ဗီဒီယိုလေးတစ်ချက်ကြည့်လိုက်ပါနော်ဒီညတော့သတင်းနည်းနည်းများတော့ပါနော်တရားဝင်ဘယ်တော့မှတော့မရှုံးပါအဲ့တော့ဦးမင်းအောင်လိုင်းကိုကျွန်တော်တို့ကတော့ဝေဖန်သိမြဝေဖန်ပါဗျာနော်အဲ့တော့နောက်တစ်ခါပွဲလန်းတပင်သွားလို့ရှိရင်မျက်နှာသတိဆွဲဖို့လည်းမမေ့ပါနဲ့လို့နော်ဘာကြောင့်လဲဆိုတော့ဦးမင်းအောင်လိုင်းပွဲလန်းတပင်သွားရင်မျက်နှာသတိဆွဲပါတယ်သူမျက်နှာကြည့်လိုက်လို့ရှိရင်တက်မှာစိတ်သက်ကြမှာဆိုလို့ဖြစ်နိုင်လို့ရှိရင်နော်ဒီဗီဖန်သားပြေမှာခဏခဏပေါ်နေရလေးကိုเนาะတခြားဝင်ကြီးတွေနဲ့လည်းစားထိုးပါအောင်လို့ဒါကျွန်တော်တို့အနေနဲ့အကြံပေးခြင်းနဲ့အားရလဲဆိုတော့အခုကျွန်တော်ပေါ့เนาะနိုင်ငံရေးလောကမှာကျွန်တော်ဟောပြောနေတယ်ကျွန်တော်အနေနဲ့ဆွေးနွေးနေတယ်ဆွေးနွေးနေတဲ့အတိုင်းဒါမှာကျွန်တော်များများကိုစစ်တမ်းတွေကောက်ကြည့်တယ်ပေါ့ဗျာနော်စစ်တမ်းတွေကောက်ကြည့်တယ်အဲ့ဒီအဒီတာတွေချက်လက်တွေပေါ်မှာကြည့်ပြီးတော့ကျွန်တော်သုံးသပ်ရမယ်ဆိုလို့ရှိရင် night နိုင်ငံရေးလောကမှာတကယ်တမ်းပေါ့နော်တက်ပရော့ကိုမုံပါတယ်တော်လိုင်းကြီးလုံနေပါတယ်ဆိုတဲ့သူတွေတော်တော်များများကနိုင်ငံရေးကိုနားလေလို့လုံနေတာမဟုတ်ဘူးသူတို့မုံတာကအဲ့ဒီဦးမင်းအွန်လိုင်းကိုသွားမုံနေတာဦးမင်းအွန်လိုင်းကိုမုံတဲ့စိတ်တစ်ခုတည်းနဲ့အလုပ်လုပ်နေတဲ့ဒီကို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 အသက်ကိုသတိပြီးတော့အလုပ်လုပ်နေတဲ့သူတွေရှိတယ်ဟာမဟုတ်ပါဘူးနော်ဒါကဘုံမုံမှားပြီနော်ဦးမင်းအွန်လိုင်းကိုပဲမုံတာမဟုတ်ဘူးနော်ဒီစနစ်ကြီးကိုမုံလို့တိုက်နေကြနော်အဲ့တော့ပြောချင်တာတော့ကနော်နိုင်ငံရေးမှာခဏခဏကိုကိုချစ်တဲ့သူလည်းမရှိဘူးတော့ရှိပါလေ။ဒါပေမဲ့တော့မုန်းတဲ့သူတွေကတော်တော်များရဲ့အတွက်ကြောင့်မလို့ဦးမင်းအောင်လိုင်းမျက်နာပေါ့နော်။အရန်ကြီး line ပေါ်မှာမပြစေချင်ဘူးနော်။အဲ့လောက်ပဲပြောစီပြောချင်တယ်။ဒါကတော့ကျွန်တော်အနေနဲ့ဟိုပြည့်ပြည့်စုံစုံတော့ဝေဖန်အောင်ပေါ့ဗျာနော်။အဲ့ဒီတကြောင့်မလို့တော်တော်များများဟာဦးမင်းအောင်လိုင်းမုန်းတဲ့စိတ်တစ်ခုတည်းနဲ့နိုင်ငံရေးလုပ်နေကြတာ။အဲ့တော့ပြောရမယ်ဆိုဗျာဖြစ်တန်ကြီးအရှိဆုံးပေါ့ဗျာနော်။ထွက်လက်ပြပြလက်လက်တက်တက်လက်လက်ရှိပြီးတော့နိုင်ငံရေးအပြစ်တကယ်အလုံးလုံးနိုင်တဲ့เนาะပြပြတသားရှိတဲ့ဟိုခေါင်းဆောင်လေးပါလေးရှိလို့ရှိနေတယ်နေရာလေးပါလေးလဲပေးလိုက်ပါလို့เนาะတခြားနေရာကြီးရှိတာပဲเนาะတက်ချုပ်နေရာကိုပြန်သွားရင်တော့မသွားလို့ရှိနေတက်ဒီအားလုံးကိုချုပ်နိုင်တဲ့တခြားနေရာကြီးရှိပါလေအလုံးနိုင်တဲ့သူတွေတခြားမျက်နှာလေးတွေလည်းကျွန်တော်တို့ဒီနိုင်ငံရေးဖြစ်စဉ်တွေမှာပါဝင်ခွင့်ပေးပါအောင်ကိုယ့်မျက်နှာကြီးပဲကိုယ့်မျက်နှာမြင်မှဟိုတပုံဘက်ကလည်းအဲ့တော့အမေအမေညနာရှိနေသည်များကာလာပတ်လုံးငင်းကြိုင်းရဘလို့မှညိနိုင်လို့ရမှာပါတပုံတော်တော်များများပါတော့ကျွန်တော်ကြည့်တာပေါ့ဒေါအောင်ဆန်းစုကြည်ကိုနော်ဒါမြန်မာနိုင်ငံမှာအခုတပုံပါတဲ့နီလန်းရှိတယ်ဒေါအောင်ဆန်းစုကြည်ကိုနော်နိုင်ငံရေးလောကထဲမှာပြောဆိုခွင့်ပေးလိုက်မယ်ဟိဆိုရင်ဒါသူ့ကိုလွတ်တာမလွတ်တာပါထားနော်အဲပြောဆိုခွင့်ပေးမယ်ဟလာသူပါဝင်ဆောင်ရွက်လိုက်မယ်ဟိဆိုရင်နိုင်ငံရေးလောကမှာရှိတဲ့တပုံကြီးနိုင်ဆုံး30ရာခိုင်နှုန်းတပုံရော့ပါဦးမင်းအွန်လိုင်းเนาะဦးမင်းအွန်လိုင်းနေねဒီနိုင်ငံကြီးလောကမှာသူနားတင်တဲ့ချိန်ဖြစ်တဲ့ဒီကျွန်တော်တို့ပင်စင်ချိန်တို့ဟလာဒီအချိန်နှင်းမှာအားယူလိုက်တော်သွားပြီပင်စင်ချိန်နိုင်ငံကြီးလောကမှာတပုံကအနိုင်ဆုံးတော့လေအခုနောက်ပိုင်းမှာ2021နောက်ပိုင်းပေါ်လာတဲ့တပုံ20ရာခိုင်နှုန်းတော့ပျောက်သွားအဲ့တော့50ရာခိုင်နှုန်းတော့ပဲကျန်အဲ့50ရာခိုင်နှုန်းကိုကျန်တဲ့သူအတွက်ချက်တော့ဟုတ်လားထိန်းနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲ့တော့ဒီနေရာမှာပေါ့ဒါကတော့ဦးမင်းအွန်လိုင်းအနေနဲ့လက်ရှိဖြစ်ပေါ်ကြုံတွေ့ခံစားနေရတဲ့အခြေအနေဦးမင်းအွန်လိုင်းကိုဘာကြောင့်မုန်းတာလဲဒီလက်နက်ကင်သဘုံတွေကဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုတရားရှင်းပြပါတယ်ဦးမင်းအွန်လိုင်းအနေနဲ့ခုလိုမျိုးတို့ကတော့အာနာသိမ့်နေပေါ့ကနော်အာနာထိမ့်နေဘာကြောင့်မို့သူကလွတ်ဖြစ်သွားလဲခင်ဗျားတို့ကိုချင်းစာကြပါဦးမင်းအွန်လိုင်းကိုချင်းတော့စာပြရအောင်ဦးမင်းအွန်လိုင်းခင်ဗျားမှာကဘာနဲ့လာတယ်ပြီးခဲ့တစ်ခါကျွန်တော်ပြောသလိုပေါ့ဟေးဟောတက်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 ဆိုတော့တစ်ပင်ပေါ်တက်သွားတာပြန်စင်းစုံမစင်းတော့အောက်ကြည့်ပြီးဒူးတွေတုံကြောက်လန့်နေပုံစံမျိုးဖြစ်သွားတာသူလိုချင်တာကဦးမင်းအွန်လိုင်းကလေဒီအာနာသိမ့်မှုအာနာထိမ့်မှုခမောက်ကြိုက်တာခေါ်ပါဒီနိုင်ငံကြီးလောကထဲဝင်လာတာကသူ့ဟာသူပေါ့နော်ဘယ်သူကမှသွားမတောင်းဆိုပဲနဲ့သူ့ဟာသူဝင်လာတယ်ဟဲ့ဆိုလို့ရှိရင်ကျွန်တော်ဦးမင်းအွန်လိုင်းကိုကျွန်တော်မြတ်မြတ်တက်တက်လဲကြည့်မှာမဟုတ်ဘူးသူကဲထပ်ပြီးတော့မကြည့်တော့နော်ဒါကတော့ဘောမမောင်ကဦးမင်းအွန်လိုင်းကိုပြောထားတယ်ပဲဖြစ်ပါရဲ့နော်အဲ့တော့မင်းအွန်လိုင်းကလောလောဆယ်သူတို့အတွက်လည်းအဆင်မပြေတော့ဘူးပေါ့နော်ဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ကျွန်တော်တို့ဒီတော်လိုင်းကောင်းဆောင်တွေဖြစ်တဲ့ရေဘလူးနဲ့ကျွန်တော်တို့ဒီဘွယ်ဆေးဝါးတို့ရဲ့ဖြောပြမှုလေးကျွန်တော်နားစင်ကြည့်ရမှာဖြစ်ပါတယ်နော်တစ်ချက်လောက်သွားပြီးကြည့်လောက်နော်ဒီလေးဒီလေး
မေဘလူကဂီတာကောင်းနော်โอเควิดีโอเนี่ยจะเล่าไปเนาะโอเคဒီညတရင်အဆအဆုံးကြည့်သွားပြီးတော့အားလုံးပဲစိတ်ကျေနပ်ကြမယ်လို့ကျွန်တော်ယုံကြည်ပါတယ်เนาะအဆအဆုံးကြည့်ပြီးသွားသူရောက်စတဲ့ကိုလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့မနေ့ကပြန်ကြမှာနောက်တရင်တစ်ပုဒ်နဲ့ပြန်တွေ့ကြမှာเนาะ